ခြင်းကကြီး ကျမကလူကအလုံးလုံးကျင်တာမဟုတ်ဘူးဆိုရင်ကကြီးရောင်းကျင်တာဒါပေမဲ့ဈေးရမှာလက်ဖက်ရအောင်နော်လက်ဖက်ရမယ်အော်လက်ဖက်လည်းအကျော်ပြန်ပြရင်လက်ဖက်ရမယ်လက်ဖက်ရတယ်လက်ဖက်ရတယ်လက်ဖက်ရတယ်ဇီးယိုတွေရတယ်ဇီးယိုတွေရတယ်အာလူကြော်တွေရတယ်အာလူကြော်တွေရတယ်အာလူကြော်ဝတ်တုံမာတယ်ဟဲ့ဝတ်တုံမာမလို့လေဟိုမဟုတ်လေဟိုမျိုးသမီးတော့မန်းကလေးရရိုက်တပားမြေရဆက်နဲ့တွေဟွာဖြစ်တာရပါဟမ်ပခုတ်ကနေမှာဒါဟိုဖတိမအေးဟိုမဝတ်တော့ဝတ်တော့လည်းပတ်တင်းနေပြန်လာအဲ့ဝတ်တော့ကဘယ်လောက်လဲ မတုံမဒါ8000နဲ့စိတ်သားနောက်ပြီးတော့ဒီမှာရှိရဒါဖယ်ရီနှခမ်းဒီကျမတို့အားပေးတာဖယ်ရီနှခမ်းဒီကျမတို့ဖယ်ရီကသူရောင်းတယ်သူလည်းရောင်းတယ်သူလည်းရောင်းတယ်အော်အဲ့လို မထိဆန်နေရောင်းတယ်အခုလေးရင်ပြောနေတာဖယ်ရီမခန်းနေရဲ့ဝိပွိုင်ကိုပြောပြတယ်နေဟိုဝိခဏလေးသိဟို ဒီမှာတပုံကြီးရှိတယ်လား ငါ့ကိုလက်ဆောင်ပေးလေ ရှိတယ် ကျမတို့ကလေအမကန်ရောင်းချင်တော့မဟုတ်တော့စိုးချင်ကားချင်မုံစားချင်ကြတာ မမတော့ အမရဲ့တနာပါတယ်တလားအမတယောက်ကလေဟိုကတယောက်တည်းတမဆိုတော့သူကလေအမကန်တွေလည်းရောင်းတယ်ပဲကြော်တွေလည်းရောင်းတယ်တယောက်တည်းဆိုတော့နှကန်းတွေလည်းရောင်းတယ်တယောက်တည်းတမဆိုတော့ အမေရှိလို့ မေအပေါ်တယောက်တည်းတမဆိုတော့သူ့ကိုအားပေးလိုက်ကြပါဘူးအတီယာဒီပြဖို့တယ်လည်းအမကန်ဝယ်ပေးလိုက်ကြပါတော့အဲ့ဒါဇီးရိုတွေရောတပြည့်ချစ်ပေါင်းကြော်တွေမပါသေးဘူးလားချစ်ပေါင်းကြော်တွေရော ပေါင်ကျော်တော့မပါဘူးယူတော့မရ အိမ်မှာတော့ချက်တယ်အိမ်မှာတော့ဟင်းချက်ပြပြီးသူများကို ဒီ ဟင်း ချ ချ က် က် တာရောင်းချင်တာတိလား ဈေးပေါက်သွားပြီလားအေးဝတ်တုံမာတယ်အမနာမည်ပေးလိုက်လေ မတုံမ မတုံမဆိုရ မတုံမ တခင်မ တခင် မ မ တုံမ တွေနဲ့စုံတဲ့ဟာ မရင်းနဲ့ ဟုတ်တယ်လေမတွေချမ်းသာတယ်ပြောတာလေနာမည်ကြီးရဲလေးမအဲ့လိုပြောလေရဲလေးမကိုလည်းမတော့မယ်ဂျက်စီမကိုလည်းမတော့မယ်နာမည်ပြောင်းလိုက်ပြီနောက်နေ့ကစပြီအဲ့ဒါကိုအမကန်တွေရောင်းတော့မယ်ကြီးအများပဲဇီးရိုတွေရောဇီးက